ဘကြီးပြောတာကတော့တပီနယ်လုံးညတူးဘော်ကွင်းလုံးဝပိုက်ဆိုင်ပဲကြက်ဆိုင်လိုက်မယ်ပါညာဆိုတာကတော့ဒါပြန်လဲပြီးတော့စဉ်းစားကြည့်ရင်တော့ဒါကတော့ရှင်သိမပြေနိုင်ဘူး။အားကြောင့်ဆိုတော့ဒေတာဖုန်မျိုးကြီးလုပ်ငန်းတွေရှိနေတယ်ဆိုကြောင့်မလို့ဒီဒေတာဖုန်မျိုးကြီးလောက်တဲ့ချိန်ကြအနောက်ဆက်တွေဖြစ်လာနိုင်တာပေါ့။ဒါကိုသိပြီ။တကယ်လို့သာစနေတကျတက်ကြမမတ်နဲ့ဘယ်လိုကိစ္စမျိုးဖုန်မျိုးကြီးကိစ္စတွေလုပ်နေတယ်ဘယ်လိုကိစ္စမျိုးတွေလုပ်နေတယ်အဲကြောင့်ဘယ်နေရာမှာတူးဘယ်လိုတူးအဲ့ဒါသူတို့ပြောတဲ့အတိုင်းလုပ်သလားမလုပ်သလားစီစစ်ကြမတ်ပြီးလိုအပ်တဲ့အခွန်ကောက်အဲ့ဒါမျိုးဆိုရင်တော့ဒါအတိုင်းပြည်လဲခွန်ရမယ်ပြည်သူလဲစိတ်အေးမယ်အန္တရာယ်ကင်းမယ်အဲလုပ်ငန်းဆင်လဲအဆင်ပြေမှာပေါ့အဲ့လိုဖြစ်စေချင်တာကျွန်တော်တို့ပြည်နယ်ဆိုတာကျွန်တော်တို့ဒါဆုံးဖြတ်တာဒီလိုဖြစ်ပါတယ်အဲ့ဒါကတောင်မှာရှိတဲ့မြေကြီးတွေကိုနော်ဒီကျွန်တော်တို့မုံပြည်နယ်တခြားပေါ့ကျွန်တော်တို့ပြည်နယ်ဆိုရလဲမုံပြည်နယ်တခြားဘယ်နေရာမှမတူးခွင့်မရှိဟမ်တူးတာတော့ကျွန်တော်လုံးဝလက်မခံဘူးဟုတ်လားတူးတယ်ဆိုလို့ရှိရင်ကျွန်တော်တို့ตุ๊กเลยยาจริงๆก็ต้องส่งจับได้ขึ้นแต่แกรู้ล่ะเมตุบอกว่าอุมาวาไลน์เซนชื่อตาเดียวไม่ชื่อตาเดียวอกลงมาเนาะเตียวินผิดตาเดียวอุมาบอกดีแบล็คผิดตาเนี่ยดีโรงงานเชิญเนาะอกลงเป้ไล่ไปเลยဆိုแล้วเนี่ยดีเดต้าพ่นมีด้วยสู้ยังไม่ได้เนาะเราอู้เล็กชิดูในในเนี่ยเราดูในเอนจินเนี่ยแหละวีบาเราอ่ะตองตะลงชื่อมาคันเลยเราอึดเนี่ยก็เราแบงค์คันพี่တော့โหเราดีณีตาဆိုတာကแบงค์อเส้นๆคันไม่ได้อ่ะจ้องส่ายจ้องแขนแล้วบ้านซึ้งแซ่คันไม่ได้อ่ะดิอปอก็จ่าละแม้เวทดิออกก็ไม่ไปอ่ะออกก็ท้านနိုင်ในเวทดิอปอเยเวทကိုท้านနိုင်อ่ะကျွန်တော်အဆင့်အဆင့်ဘန့်နေလဲကျွန်တော်တို့ဟိုတူးဖော်ပေးရတာဗောနော်အဲ့ဒါမှဒီဟိုဘယ်လိုပြောမလဲဆိုတော့ဒီတဘာဝအန်ရကိုထိမ့်သိမ့်လို့နိုင်တော့ဗောဟိုလက်ရှိအနေထားနဲ့ကိုသူကပို့ပြီးတော့ကြံ့ခံမှုပို့ကောင်းလာဗောကျွန်တော်အနေနဲ့တော့ဝင်ကြီးရုပ်ယူအစိုးရဖွဲ့ကိုဟိုကလန်တိုက်တော်တော်မဟုတ်ဘူးเนาะကျွန်တော်တို့ data ဖွင့်ပြီးလုပ်ငန်းတွေလုပ်တဲ့အချိန်မှာဥပမာကျွန်တော်တို့ဒီတက်လက်လန်းဖောက်တဲ့မြေသားတစ်ဖောက်ချဲ့ချင်းလုပ်ငန်းလုပ်တယ်ဒီတောင်တွေကမြေမကြည့်ကျွန်တော်တို့ဘယ်ကမြေယူပါ့ဒါတော့ကျွန်တော်ထည့်စဉ်းစားရပါ data ဖွင့်ပြီးခြေလက် data တွေကျွန်တော်လက်မဆက်တွေလုပ်တဲ့အချိန်မှာဒါမရှိဘဲနဲ့ကျွန်တော်တို့ဘယ်လိုဆက်သွားမှာလဲမြေမတူးဘဲနဲ့ကျွန်တော်တို့ကောင်းမှပြီးတောင်တွေကမြေမပြိုဘဲနဲ့မြေမယူဘဲနဲ့ကျွန်တော်တို့ဒီလန်းတွေဘယ်လိုချဲ့မှာလဲလမ်းမရှိတဲ့ရွာတွေကျွန်တော်တို့လမ်းမလို့ဖောက်မှာဒါလည်းထိတ်သွင်းစဉ်းစားမှုလို့လည်းတော့ကျွန်တော်မြင်ပါတယ်ခင်ဗျာစနစ်တကျအစ်ဖို့တော့လိုအပ်တယ်လို့ကျွန်တော်မြင်တယ်ဒီတူဘက်ကိစ္စကိုတော့ဘယ်နေရာမှာအန်ရည်ကင်းတဲ့နေရာမျိုးလူပတ်ဝန်းကျင်နဲ့ကင်းတဲ့နေရာမျိုးဒါမျိုးတွေမှာတော့စနစ်တကျလှိုင်စင်တဲ့နိုင်ငံတော်လဲခုံငွေရောက်စနစ်တကျထုတ်လုပ်ပြီးဖို့တော့လိုတယ်လို့ကျွန်တော်အနေနဲ့တော့မြင်ပါတယ်ခင်ဗျာဒီတူရတာစနစ်မကျတာလေအများကြီးပဲရှိတယ်တဘာပတ်ဝန်းကျင်လည်းထိခိုက်နေတယ်ဒေသပတ်ဝန်းကျင်မှာလည်းအန်ရည်ဖြစ်နိုင်တယ်ဒါပေမဲ့လူလောက်တာဆိုတော့အန်ဒီရမဖြစ်အောင်လုပ်ဖို့ကချမှတ်ဖို့တော့လိုတာပေါ့အဲ့တော့အခုကဖွံ့ဖြိုးတိုးတက်ရေးဘက်ကိုရွေ့လျားနေတဲ့ကာလဖြစ်တဲ့တကြောင်မလို့ဘလို့ပဲဖြစ်ဖြစ်ဖွံ့ဖြိုးဖို့လုပ်တဲ့နေရာမှာထိခိုက်မှုတွေရှိလာနိုင်တယ်ထိခိုက်မှုတွေရှိလာနိုင်တယ်ဆိုရင်အဲ့တော့မထိခိုက်မှုမရှိအောင်ဘလို့ချမှတ်ပြီးတော့ဘလို့ဆောင်ရွက်ရမလဲဆိုတာမျိုးပဲစဉ်းစားဖို့လိုမှတင်တယ်အဲ့တော့လုံးဝတော့အားလုံးတော့မလုပ်ရဘူးဆိုရင်တော့ဒါနောက်တစ်ချိန်မှာပြည်သူလက်ခက်ခဲဖြစ်လာနိုင်တယ်ဒေသဖွံ့ဖြိုးရေးမှာလည်းနောက်ဆက်ဖြစ်လာနိုင်တယ်အစိုးရမှာလည်းပဲအကြက်တဲဖြစ်လာနိုင်